ွန်မင်းနဲ့ကျွန်တော်နဲ့ကမထိုးပြတဲ့အကြောင်းရင်းတွေကအဓိကကျွန်တော်ကပိဋကတ်နဲ့ကျွန်တော်ကဟိုပိဋကတ်ကျွန်တော်နှစ်ယောက်လုံးမုန်းသွားမှလည်းစိုးတယ်ကျွန်တော်နှစ်ယောက်ကလည်းပိဋကတ်ကိုလိန်ညာမိမှလည်းစိုးရင်ရတဲ့အတွက်ကြောင့်မထိုးပြတာလည်းပါတယ်နောက်တစ်ချက်ကကျွန်တော်နှစ်ယောက်ကဒီအရန်ရင်းရဲ့တငယ်ချင်းဖြစ်နေတဲ့အတွက်တငယ်ချင်းဖြစ်နေပေမဲ့လည်းထိုးရမယ်ဆိုတာရှင်မြိုင်းမယ်ဆိုတာကျွန်တော်သိတယ်ဒါပေမဲ့ကျွန်တော်နှစ်ယောက်ထိုးလိုက်လို့ရှိရင်စင်ပေါ်မှာတယောက်နဲ့တယောက်အလူလဲနဲ့ခံရနေသူပဲခံရကကျွန်တော်ပဲခံရခံရဆိုရင်တယောက်နဲ့တယောက်ဆက်လုံးဖြစ်မှာမဟုတ်ဘူးနော်ဆက်လုံးဖြစ်မှာမဟုတ်လို့ရှိရင်ပိဋကတ်ကကျွန်တော်ဒီလိန်ညာထိုးတတ်တယ်ဆိုပြီးတော့ကျွန်တော်ကရှင်းလင်းရမယ်အရာအများကြီးပဲကျွန်တော်သူလဲသူ့လဲကျွန်တော်ဒီကွဲအောင်ပြန်အောင်ထိုးပလိုက်လို့ရတယ်သူလည်းကျွန်တော်ကိုယ်အောင်ပြန်အောင်ထိုးပလိုက်လို့ကံပလိုက်လို့ရပါတော့အဲ့ဒီအချိန်မှာဟိုရုပ်ပြက်စင်းမြက်ဖြစ်နေတဲ့အချိန်မှာသူလည်းကျွန်တော်ကိုလွယ်လွယ်နဲ့ရှုံးပြမှာမဟုတ်ကျွန်တော်နဲ့လွယ်လွယ်နဲ့ရှုံးပြမှာမဟုတ်တဲ့အတွက်တရားရောက်ကရုပ်ပြက်စင်းပြက်နဲ့ခံနေပြီဆိုရင်ကျွန်တော်ကဆက်လုပ်ဖို့အင်အားရှိမှာမဟုတ်တော့လေအဲ့လိုမျိုးထိုးရှင်မြိုင်ခဲ့လိုက်လို့ရှိရင်ပိဋကတ်ကိုကျွန်တော်ဒီလိန်ဟာကြမယ်ပိဋကတ်နဲ့ကျွန်တော်နှစ်ယောက်လုံးနဲ့မဖြစ်တဲ့အရာဖြစ်ကုန်မှာပါအဲ့လိုမျိုးကြောင့်လည်းပါပါ2012လောက်နဲ့ကျွန်တော်2017လောက်12လောက်တဲ့လူနဲ့ကျွန်တော်เนี่ยဒီရင်းနေပြီးတော့2012မှာကျွန်တော်တို့ဒီထိုင်းมาตั้วပြီးတော့ဒီငွေထိုင်းตั้วပြီးတော့လေ့ကျင့်တယ်ငွေထိုင်းตั้วပြီးလေ့ကျင့်အတူတူตั้วဒီကျွန်တော်ထွန်းထွန်းမင်းတပည့်ညိုရဲ့ညီတပည့်အောင်ဟိုရွှေဖလားနောက်ကညောဖိုးကျွန်တော်တို့ตั้วပြီးတော့ဒီငွေထိုင်းပြိုင်မှုတွေကိုငွေထိုင်းထိုင်းมาตั้วပြီးတော့ပညာသင်လေ့ကျင့်ခဲ့ပေါ့အဲ့ချိန်นี่ซะပြီးတော့ကျွန်တော်အခုချိန်ဒီအတူตั้วအတူလာအတူซะအတူတော့အခုချိန်ဒီလည်းနေနေတော့မ